ကိုဗစ်ဖြစ်ပွားမှုမြင့်တက်နေတဲ့ကြားကဖူကက်ကန်ဂျီပြန်လဲဖွင့်ရန်ထိုင်းပြင်ဆင်အလัยရဲ့ပန်းဖြီရာဖူကက်ကန်ဂျီစီကဘာလှဲ့ခီးသွားတွေကွာန်တေးမွန်ရပဲလာရောက်နိုင်ရေးပြန်လဲဖွင့်လို့အတွက်ထိုင်းနိုင်ငံဟာဗုဒ္ဓဖူးနေမှာပြင်ဆင်နေပြီဖြစ်ပါတယ်နိုင်ငံမှာကိုဗစ်19ကြောင့်တရက်သေးတည်ဆုံးနှောင့်အမြင့်ဆုံးဖြစ်မှတ်တမ်းတင်ထားရတဲ့ကြားကပဲအခုလိုဖူကက်ကန်ဂျီကိုပြန်လဲဖွင့်လို့အနာပိုင်တွေကပြင်ဆင်လာတာပါ ထိုင်းနိုင်ငံမှာယူရင်းလာနေပြီဖြစ်တဲ့ခရီးသွားလုပ်ငန်းပြန်လည်ရှင်သန်ဖွံ့ဖြိုးလာဖို့အတွက်ကိုဗစ်ကာကွယ်စည်းထోနံပြီးသားကဘာလက်ခီးတွေကိုကွာရန်တင်းမဝင်စေရပဲခွင့်ပြုပေးမဲ့ Phuket Sandbox ဆိုတဲ့အစီအစဉ်ပေါ်ညွှန်လင့်ချက်များစွာထားရှိတာပါ။ဒါပေမဲ့ဇူလိုင်တရက်မှာအသတင်မဲ့ Phuket ကန်ဂျီပြန်ဖွဲ့မဲ့အစီအစဉ်ဟာအစိုးရကအတည်ပြုဖို့နှေးဖိနေတဲ့အတူမရေမရာအခြေအနေကြောင့်ကြုံကြိုက်လျက်ရှိနေပါတယ်။ထိုင်းနိုင်ငံမှာ Alpha နဲ့ Delta ကိုရိုနာဗိုင်းရပ်မျိုးကွဲတွေပြန့်နှံ့ကူးစက်တာနဲ့အတူဗိုင်းရပ်တတိယလှိုင်းကိုထိန်းချုပ်နိုင်ရေးအတွက် ယူရိုဘန်ကောက်နဲ့စင်ဂျေဖုန်းရွက်ဒီမှာကန့်သက်စည်းမျဉ်းတွေချမှတ်ပြဋ္ဌာန်းပြီးကြိုးပမ်းလျှော့ချနေရပါတယ်။ဩဒါဦးနေ့မှာဘရင်တိုင်းပြည်ထိုင်းနိုင်ငံအတွက်တရက်တာအများဆုံးကိုဗစ်ကြောင့်တစ်ဆုံးနှုံးဖြစ်လူ53ဦးတစ်ဆုံးခဲ့ပါတယ်။ဒါ့အပြင်ဖူးကက်ဆမ်ပေါ့အစည်းအဝေးကိုအစည်းအဝေးထားတဲ့အတိုင်းဆောင်ရွက်တော့မှာဖြစ်တယ်လို့အနာပိုင်တွေကပြောကြပါတယ်။ဂျာတာပရီနေ့မှာလေရင်လေးစင်းနဲ့ခီးတဲ့150ခန့်ဖူးကက်ကျွန်းစီရောက်လာဖို့ရှိတယ်လို့ကိုဗစ်လုပ်ငန်းစဉ်အဖွဲ့ပြောခွင့်ရသူတာဝီဆင်ဗီဇာနုယိုတင်းကပြောပါတယ်။ ကမ္ဘာ့လက်ခੀးတွားတွေပြန်လဲရောက်ရှိလာတာဟာစီးပွားရေးလုပ်ငန်းအတွဲ့ပြန်လဲရုံးထောက်권ရရှိလာစေမှာဖြစ်ပါတယ်။ထိုင်းနိုင်ငံအနေနဲ့ပုံမှန်အားဖြင့်နှစ်စဉ်ခီးတဲ့ဥည်ရဲ့တန်း40နေဘာလာရောက်လေရှိပြီးခီးတွားလုပ်ငန်းကဏ္ဍဟာနိုင်ငံရဲ့ GDP ရဲ့76%နုန်းနေဘာရှိပါတယ်။ဒါ့အပြင်ဖူးခက်ရဲ့တွင့်လင်လှပတဲ့တဲတောင်ကမ်းခြေတွေဟာမကြုံဘူးလို့အောင်တိတ်ဆိတ်ခြောက်ကပ်သွားခဲ့တာတစ်နှစ်ကျော်မှာရှိနေပြီးဟိုတယ်70%နုန်းကျော်ကိုလည်းပိတ်ထားခဲ့ရတာဖြစ်ပါတယ်။ဒီကမ်းခြေပြန်ဖွင့်နိုင်ရသေးတဲ့ပြင်ဆင်ရမှာဖူးခက်ကလူးရည်ရဲ့တုံးမို့နှစ်ပုံကိုလည်း ကောက်ဝဲဈေးထုန်နဲ့ပေးခဲ့ပြီးဖြစ်ပါတယ်